ရာသီအလိုက်တင့်ရလျော်ရာစီခိုင်းနေလှဲ့လေရောက်လာကြသည်ဒူသည်မင်္ဂလာပါရှင်ယနေ့မှာတော့ဗရောက်ပွင့်စဲလာတာစဲဝဲဝတ္ထုလေးရဲ့အပိုင်းကားနဲ့တူပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျွန်တော်ယခုနေရသောမြို့ကပသိမ်မြို့ပါပသိမ်မြို့ဟူသည်ကလဲကွက်မြေပြန့်တွင်ပပတ်လင်မှဝင်းရံနေသောမြို့ဖြစ်ပါသည်ကျွန်တော်တို့အိမ်ကြီးအပေါ်တက်မှမျှော်ကြည့်လျင်တောင်ဘက်တခွင်မှာပြန်ပြောသောလဲကွင်းတွေရှိသည်ကျွန်တော်တို့အိမ်နှင့်မလန်းမကန်းတွင်ကဟင်းသတ္တပသိမ်မြရထားလန်ရှိသည်အိမ်အနောက်ဘက်တကြောကညညာကျဲပြန့်သောခောက်ကွင်းမြေဖြစ်၏အလားဆုံးရှုခင်းကအိမ်ဤမျက်နှာမူရာမြောက်ဖက်မှရှိသည်ဒီဘက်မှာကတင်မောစိမ့်မှတွေ့တန်းပြေးလာသောကားလမ်းမကြီးရှိသည်ကားလမ်းမကြီးတစ်ဖက်မှမြည်သည်ညီယာမှမနစ်မတာလျှော့ဆင်းသွားပြီးစိမ့်မြသောကံသုံးစီရေကန်သာ၏ကန်းဆက်ဖြစ်သွား၏မြင်မဟုတ်ဘဲကုန်းမော်၌ရည်နေသောအိုင်ကြီးမှုကံဟုသာခေါ်သည်ကံသုံးစင်သည်တာမန်ရေကန်မကပါကံတစ်ခုကဲ့သို့စိမ့်ပြညင်သာသောရေပြင်လည်းရှိသည်မြစ်တစ်ခုကဲ့သို့ကွေးဝိုက်ကလည်းရှိသည်တဲမြေဖြူမှာမြရောင်မြခင်းတို့လွမ်းသောကံကွေကျွန်းဆွေမြေစွန်းမြေငူတို့နှင့်လည်းပြည်စုံသည်တကြံအတက်နှင့်ညနေပိုင်းတွင်အိမ်ပေါ်ထပ်ပြတင်းတစ်ခုမှနေ၍ကျွန်တော်သည်ကံသုံးစင်းဤရှုကင်းပကြီးကိုငေးမောကြည့်နေမိသည်ကိန်းဟိုဘက်မျက်စိတဆုံးရှိတော်ရန်နိုဤရွှေတွင်ပြာဤသောညကပလာလွမ်းကြနေသည်ကံရည်ပြေတွင်ကရင်ကျိမ့်လိမ်မာသောလှိုင်းတုံလေးများမနာရန်ပြေးနေကြ၏ရေရော့ချိန်မှဖြစ်သဖြင့်ကံလေတွင်ဟူတကွက်ဒီတကွက်ကျွန်းတက်လေးများပေါ်နေကြ၏ရေဝမ်းမဲတန်တို့လည်းစီစီညံနေ၏နှွေမာမို့ရေဝမ်းမဲတို့အုပ်လိုက်ကြသည်လေထဲတွင်လည်းအုပ်လိုက်ဝဲနေကြသည်လူသူဝေးရဘက်ကျွန်းဆွယ်တို့ထက်လည်းအုပ်လိုက်ကြနေသည်ရေလေမှထီထီမာမာကျွန်းကွက်ငွေတို့ထက်လည်းအုပ်လိုက်ကြနေသည်ရေဝမ်းမဲတို့ဘဲကလာကြသည်ကံစိတ်ဥရအဟာရအကြောင်းလေးပါပေါ်မိတွယ်၍ဖြစ်လေရသည်တရဝါတို့မျိုးတလိမှုရာသီအလိုက်တင့်ရလျော်ရာစီခင်းနေလှဲ့လေရောက်လာကြသည်ဒူသည်ကျွန်တော်ဘဝကလည်းထို့အတူမခြားပေဒီနေရာကနေ၍ဒီကန်သာစီငေးမိတိုင်းအတိတ်ကနှောင်းအဖြစ်ကိုကျွန်တော်အောက်မေ့မိမြဲဖြစ်သည်ဟိုတော့ကတော့ကျွန်တော်ရှိရှုငေးရမှာကပင်လယ်ပြင်ကြီးပါ။ချောင်းသာကန်းကြီးကအမော်ဆွန်းနှစ်ခုကြားတွင်ဝိုက်ဝိုက်လေးနေသည်။အမော်ဆွန်းနှစ်ခုကြားကတီလိုဝိုက်ဝိုက်လေးနေသောတောင်ကန်းကြီးကိုခြိုင်ဟုကျွန်တော်တို့စီမှာခေါ်သည်။ခုလိုနေမှာဆိုရင်ခြိုင်ကတောင်သေးတို့ပို၍ဖြူစင်သည်ပင်လယ်ရေကလည်းပို့ပြီးပြသည်ဒီအကြတွင်တောင်ဦးမှထိုင်၍ပင်လယ်ပြင်ကိုကျွန်တော်ငေးမိမြဖြစ်သည်ပင်လယ်ပြင်ကြီးကကျယ်ဝန်းသည်ဟိုးတမိုင်ကျော်နှစ်မိုင်နီးပါးတွင်ဖွေးဖွေးလေးပေါ်နေသောသဲဖြူကျွန်းမှတပါပင်လယ်ကြီးမှာဘာမျှအပိတ်ပင်အတားစီမရှိပင်လယ်ပြင်ကြီးဟိုဘက်မှာဘာရှိသနည်းပင်လယ်ကြီးကိုဖြတ်ပြီးရွက်လင်သွားခြင်းစမ်းပါပြီးတော့
哦，噶把公仔的月，小来今朝麻痹了。怕我着呢？也哭了着呢，对吧？比，怕我着呢？哦，干嘛着呢？地水噶来洗你的地，面前的，家前的，啥前的，门前的，梯队前的。门口对看啥景的？瞧把阿勇干么搞？七七某人老干嘛？看着跟你家到这样数吧。弟弟阿叔，你进来也真糊涂，不话过来。孔明大大，虽然也弟弟，不话着呢。也苦着那些嘛，本来便已没事了吧。都亚人本来古比可把公家的月来路在家了就那么见你弟弟感动人中空当路个一万倍人呢就那不话个把茶拿把的你叔叔年年的名将就那个追名别多压抑但你来呀是个就那个烂记忆天地一代没过不给个抗战的就那如前妈一模一样的这怕前妈一模一样的嘞看没转文家的后把前妈个嘞 driver 马力 driver 他们吃啥地片不然得干嘛呢啦阿土的片推线推面，你妈那要是假的，路标机给我给的新年线，没新年面糊的嘴角单片，那乌龙我亲他的。也酷，大家脑中那片呀，都罗得带阿边来，一百个啥呀嘛，苏娘单面吃饱拉进片的。大家一百千户的嘛，故事得到的保喜的。都买一百个啥的过敏嘞？果然来嘛，八万单子，你来进来也嘛，真那的。这哪个奥特都先拿个的？故事古拉米所以路也来，爷爷们别红。妈妈为你这哪路差你家？学本面你没那么干呢，是内容是家用机洗的，是那是家用柜嘛，都落代购就拿个机的。推新啊，只有这个本机够不便宜的。赔钱啊，不都路看他也没么的，人哪人欧美不离也打呢？郭伯爷个，伊忘记个干咧，推进脑来呢。突然，阿金妈推面个，伊就往那包那边，郭伯爷个洗白伊。郭伯爷个推进脑来的个也来边，推面我变白的。在那路阿妈，郭阿妈呢，后边阿妈在路面个，那口玩的白边。那边奥黑尼查伊，郭伯格罗皮边尼帮嘛，格边阿么生嘛，都亚人，只那个格边阿生生最美的。后头那个不老板那个郭伯格个米都阿别个的呢，推新路对面那个别个地边皮阿米，第六说了，半不老学一对个。郭伯格的呀，日里送麦，只弄了片，月里也摇摇。半生人被难个地户，受难米。结果嘞，人那人乌麦露露片，都你都喊。一片的面扎的人，你来的。只那个妈妈为了一扎人是拦截的。妈妈为一样个没米呀吧？
这内个内么内个了，不然我个罗金的片。妈妈为的，一边出来个的，就你了，不然我来么罗呗。哥伯给罗当间的个几笔，也不看呀米嘞，照喊住的。妈妈为所言论的，就那罗那成龙呢？妈妈为个也不问多么细吧。这哪位么半夜吧？妈妈为个这哪一百年，这哪一道个，这哪个把表面呢？这哪张文个，妈妈为看脸刚刚摸摸，悠悠滴滴露白牙面。敌人吗？敌他不归么细，怕妈不归么细。这哪个得边差别不老边几个难记的？不老边他妈不老边内讲内的的，不老边几太过浓烈，毛刚跟是苗来到阿卡，没别的别，毛刚跟他，说是说出口味道，事业打开为拉江古最雅的，这老人空来意。不老半夜嘛，为了没事的，人家连听听见没问八字，为了让大你来面，这闹的，安全都变为哪个的？路上你到这闹安全马个，隔壁里这包云南面包来意，不老半夜，拉大在外。这哪个碰见票价三月的月半来，隔壁实验就差的。这个人随便拿来，隔壁个别个啥实验没，这哪么地吧？伢可能哪一天来，不老便宜啊，这哪样你的？刚跟别人老板看上上心来，我来讲个大你的。谁也当为那个没听喇叭，没听一遍，伢的这没有喇叭你的，真弄个来可以锻炼到家，闷着气淋着来来洗的，伢的这谁你？这气的气人的，偶尔等你包拉你的，女伢拉人，偶尔硬来，也没表现洗刷的卡。那样飘飘麻木，半夜出来，不老半夜个就那么明呀吧？都有人现在明家了，等在你的。水半夜可能来往嘛，就那太难意。那样嘛，水半夜来就没有拉的。都月里里个，对对木，那样我们家心来嘛。那样哟，飘飘别别的夜里面吧，真那古巴站内的，真那个年年里面唱内的，年年里面唱月嘞，把老爷迷呢。第拉苗个年年里看啥子呀？迷拉苗撇的，年年里看啥子多卡？拉巴多个巴里的苦巴拉的。比如爱的个爸妈过得要退那我是来跟比的也别来跟比的成大件来洗比的都要人那我是跟的嘛这个那吧哦那我是和烤鸭米来看比的这哪家呀的个比亚诺的吗泡泡悠悠你地数刚用姐姐里地的比亚诺的吗没周龙没接龙的地数的啊嘞论拉哇伊。如果没明亚的嘞啊但我这哪没没地听的。妈妈为一的吗因为妈妈为一的吗的吧你都等来骗来吧，明年。
အတန်ကကြည်လင်သည်တတလွင်လွင်လည်းရှိသည်အော်ခံစားမှုလည်းပါလေသည်ကျွန်တော်ကအတေးတံမှာမှိန်ရင်ဗရောက်ပင်ကြီးစီကြည့်သည်ပြီးတော့လင်းတဖုံမှုန်တလဲရှိသောဝေလာမင်းစီကြည့်သည်ညသည်လှစဲပါဒေသနေပီယာနိုတန်ကြောင့်လွမ်းပွေလည်းရှိလာသည်ကျွန်တော်ကအံ့ဩမိသည်ဟိုတနေ့ကတော့အလွမ်းဆိုလျင်မဖတ်ချင်းဟုမမဝေကပြောခဲ့သည်ယခုတော့အလွမ်းတေးကိုမမဝေကညီးနေသည်ပပျိုးကဆုံးသွားသည်ကျွန်တော်လဲဒီပပျိုးကိုရပါသည်ဒီပပျိုးဤအဆုံးမှာကတီးတန့်တပြန်မရှိကိုကြိုက်ရာတပြန်ကိုကိုဆိုလေးရှိကြသည်မမဝေဘဲတပြန်ကိုရွေးလိမ့်မည်နီကျွန်တော်ကြာရှည်မဆောင်ရပါမမဝေကတပြန်တစ်ပိုက်ကိုဆိုသည်ကျွန်တော်ငိုင်ကြသွားသည်အကြာကြီးငိုင်ကြသွားသည်ငိုင်ရမှကျွန်တော်တတိယနိုးလာသောအခါ၌တေးတန်ရောပီယာနိုတန်ရောမရှိတော့ပါကျွန်တော်ရင်တွင်မှဝမ်းနည်းစိတ်လွမ်းနေသည်ဘဝကိုစိတ်နာတကယ်တို့လည်းဖြစ်မိသည်တစုံတရာကိုဆုံးရှုံးရတကယ်တို့လည်းခံစားရသည်နေရာမှဖြင်းချင်းစွာကျွန်တော်ထလိုက်သည်ကျွန်တော်ကိုကမမဝေတို့တိုက်ဖက်စီလှဲ့လဲ့သားဖြစ်နေသည်တိုက်ရိုက်ွယ်မှဖြူဖြူတရံလေးတစ်ခုပေါ်ထွက်လာသည်လာရောင်မှဖြစ်သဖြင့်ဘာရောင်ကိုဝတ်ဆင်ထားသည်ဟုကျွန်တော်မသိနိုင်ပါကျွန်တော်တွေ့ရသည်ကတော့ဖွဖွေးဖြူ၍ကြော့ကြော့ရှင်းသောတံတမှာမမဝေဤလာရောင်၌လှပသောတံတမှာတကယ်တော့မမဝေစီကျွန်တော်လျှောက်သွားခြင်းသည်တို့ရာတွင်ကျွန်တော်မသွားပါမမဝေနေကျွန်တော်ကဘာဆိုင်သနည်းမမဝေမာကဆိုင်သူရှိနေပြီအဲ့ဒီဆိုင်သူကိုရည်ညွန်းပြီးရှေးဝကယ်စင်တခင်ကိုဘယ်နေ့မှမမေ့ပါဘူးဟုစောစောကမမဝေဆိုသွားလေသည်မဟုတ်လားတနေ့မှမမေ့တော့သူ့ကိုသာမမဝေသည်ယခုလိုအချိန်မျိုးမှာမျောလင့်ရှာမည်ကျွန်တော်နှင့်မဆိုင်ပါတပတ်ခြံတွင်လာရောက်မှလမ်းလျှောက်နေသောမမဝေကိုတချံငေးကြည့်ပြီးကျွန်တော်သည်မောင်ရိတ်ွယ်ကခြေဖို့နင်းလျက်အိမ်တွင်သို့ပြန်ဝင်ခဲ့သည်အပေါ်ရစာကြည်ကန်းစပွဲပေါ်တွင်စာရွက်လေးတစ်ရွက်ရှိနေသည်စာရွက်ဘေးမှာကကျွန်တော်ဖောင်တိန်ပါစာရွက်ပေါ်မှာကဗရောက်ပွင့်စဲလာတာစဲဝဲဟုကဗျာအမိခေါင်းစဉ်ကိုကျွန်တော်လှပစွာရေးထားသည်ဟုတ်ကဲ့ဗရောက်တွေပွင့်စဲပါလာကလည်းတာစဲပါတို့ရရင်ဒီညအတွက်ဆက်ဖွဲ့ရာလှပသောကာယံများကိုကျွန်တော်မရနိုင်ပါကျွန်တော်သည်ဖျားကန်းစီတို့လာခဲ့ပြီးဖျားစင်ရှိမှထိုင်သည်မိအောင်၌တင့်တယ်သောရုပ်ပွားတော်မြတ်ကိုကျွန်တော်ယူသေးစွာရှိခိုးသည်မြတ်စွာဘုရားသခင်သည်ချစ်ချင်းမုန်းခြင်းလောကဤအပြစ်ကိုဖွင့်ဆိုပြတာတော်မူခဲ့သည်ချစ်ချင်းမုန်းခြင်းလောကဤ
ဒုက္ခမှလွတ်မြောက်ရာကိုညွှန်ပြတော်မူခဲ့သည်တရားကိုကျွန်တော်သိပါသည်တို့ရာတွင်ကျွန်တော်ယင်မာကချစ်ချင်းမုန်းခြင်းနှင့်ဒီတော့ဒုက္ခသဘောဖြစ်သောတောကကလေးကမဝေးတဝေးနှင့်အော်တရင်ကပဟန်သဘောလွတ်မြောက်ခြင်းကိုတော့ကျွန်တော်ရှာရမည်မရှာနိုင်တော့ရွှေမြတ်ရည်နှစ်သွယ်ပြန်ရမှာကမမဝေတယောက်တည်းမဟုတ်ပါကျွန်တော်လဲမျက်ရည်ကျတတ်ပါ၏